ဟိုကတော့ကျွန်တော်ဟိုကတော့ကျွန်တော်တို့ဒီ interview ခွဲပြလိုက်တယ်ဗျာ interview များအဲ့ဒါနဲ့ဟိုကျွန်တော်တက်နေခွဲပြလိုက်ပါတယ်ဟုတ်အဲ့လိုမျိုးဖြစ်လိုက်ပါတယ်ဟုတ်အခုကျွန်တော် semi final အတွက်အဲ့လိုပြင်ဆင်ခဲ့ရလဲဆိုတော့ကျွန်တော်ဒီအကတွေမျိုးစုံနဲ့အကဆိုတော့ကျွန်တော်ကောင်းကောင်းလေးကျွန်တော်လုပ်ခဲ့ပါတော့ဘာပဲဖြစ်ဖြစ်ဟိုကျွန်တော်တို့အကောင်းဆုံးလုပ်မှာကဒီလိုအရင်ကမျောလင်းတာအောင်အတိုင်းပဲပါတော့လည်းကောင်းတာပေါ့အဲ့လိုမျိုးဟိုဟိုနှစ်ယောက်ကကျွန်တော်တို့ဒီအခုမှတည့်ရလို့လည်းမဟုတ်တော့ကြာပြီဆိုတော့ကျွန်တော်တို့နှိမ့်ရတာလွယ်ပါတယ်အကတိုက်တာပဲအကတိုက်လို့မတိုက်တာဒီကနေ့အော်ပယ်ရှင်ရဲ့ဘာလို့ပယ်ရှင်ဘာလို့အဲ့လိုမျိုးလုပ်ပြီးတော့ကျွန်တော်တို့လုပ်ဖြစ်သွားပါခေါ့အဲ့ဒါတော့ပုံမှန်ပါပဲကျွန်တော်အရင်ကြီးမပြင်ဆင်ခဲ့ရပါတော့ပြင်ဆင်ခဲ့ရတာဆိုလို့ဟိုတချင်းတစ်ယောက်ကိုကြက်ခဲ့ရပဲရှိကျန်တာကကျွန်တော်ချင်းဆိုင်နေကျွန်တော်လည်းဆိုင်နေကျန်တာကျွန်တော်တို့နှစ်ယောက်အကုန်လုံးဟိုပုံမှန်တိုင်းပဲအရင်ရောင်းနေရာတိုင်းပဲကျွန်တော်ကောင်းကောင်းမလုပ်နိုင်ခဲ့ပါတယ်ဟုတ်မနီယာကျွန်တော်တချင်းပါနော်မတီးချစ်တယ်ဆိုတချင်းကဘာမင်းနဲ့ချမ်းကွဲရယ်ဟိုအဲ့တော့ဖတ်ပါမယ်ရှိပါမယ်ဆိုပြောဝမ်းသာပါပါကျွန်တော်ပြောလည်းပြောပါပါမနီယာကျွန်တော်အဲ့မစင်ညာပါတူကွယ်လာပြောပါနော်ကျွန်တော်တို့ကဟာနေတချင်းကနေရာတစ်ခါကြားနေရဆိုပြောလည်းပြောသူသွားနေရတိုင်းတော်တော်များကြားနေရတော့ဘယ်လိုဖြစ်မနီကွယ်ရလဲအဲ့လိုဟိုဘယ်လိုကျွန်တော်တို့က appreciate လုပ်ပြရတော့ကျွန်တော်တို့ဝမ်းသာပါတယ်ဟုတ်ကျွန်တော်ကကျွန်တော်အဆောက်အအုံမနီကိုအဲ့29လို့မထင်တာဘူးနည်းနည်းကွာနည်းနည်းဟိုဟိုကကျွန်တော်ငငယ်လေးတည်းတည်တယ်ကျွန်တော်ငငယ်လေးတည်းသူကကျွန်တော်ငငယ်လေးတည်းသူက25လောက်ရှိနေပြီထင်တာအမဲအဲ့ချိန်တော့လေအဲ့ချိန်တော့တည်းကသူကသူကဟိုလောက်ပဲရှိအောင်ပဲ20လောက်ပဲရှိအောင်20 20 28 29လောက်ပဲရှိအောင်ပဲသူကဟိုမထင်တာပါနော်အဲ့လိုမျိုးမထင်တာကအဲ့လိုတည်သေးလို့စခွန်လဲခေါ်ရင်းနေဟဲ့မဟုတ်ပါဘူးတဲ့တက်ကဘယ်လောက်ပဲရှိပါလဲအဲ့နေနောက်တုတ်ကျိုးရအောင်အဲ့လိုပဲတည်သေးလို့ပဲခေါ်ဖြစ်သွားတာဟုတ်ကျွန်တော်သူကသူ့ကိုအမနီယာတီလေးပေါ့အဲ့ရကစားရတယ်ကျွန်တော်ကြည့်လာတီလေးလို့ခေါ်ပြတာကကျွန်တော်ကမနီနဲ့အသက်တိတ်မကွာဘူးလို့ထင်လို့နေတယ်ကျွန်တော်နဲ့တော်တော်ကမထင်တာဒါပေမဲ့တိတ်မကွာကျောင်းနေမှာတော့ရှင်းလို့မကွာပါနော်ရှင်းလို့တော့အမလို့လည်းပြောခေါ်လိုက်ရဒါပေမဲ့ဟိုတီလေးလို့ခေါ်ပြတာပါနော်အဲ့လိုမျိုးဟိုသူနဲ့ကအဲ့လိုကျွန်တော်စောက်ခေါ်တယ်တီလေးလို့စောက်ခေါ်ပြီးတော့နောက်ပိုင်းနှုတ်ကျိုးရပါနော်အဲ့လိုမျိုးဟုတ် final တော့ကတော့ကျွန်တော်ဒီ hip hop culture ကိုကျွန်တော်ပြန်နိုင်တဲ့ပုံစံကျွန်တော်ဆောပါမယ်နော်အဓိကကျွန်တော်ဟိုဘယ်လိုဖြစ်အကောင်းဆုံးပုံစံနဲ့သွားဖို့စဉ်းစားထားရဲအခုဟို KYC ထဲမှာကျွန်တော်ဒီ hip hop က final ရောက်လာတာပထမဆုံးပဲဆိုတော့အဲ့ဒါနဲ့အဲ့ဒီနေရာနဲ့ထိုက်တယ်တော့ကျွန်တော်တို့အကောင်းဆုံးပါပဲအခုလည်းကျွန်တော်တို့ဒါဟိုမားကြရတယ်ပြောနော်ကျွန်တော်ဒီအကောင်လုံးလုပ်နေရမှာနော်ဟိုတချင်းဆိုတော့သူတို့တချင်းလေးတော့ကျွန်တော်ထိုက်ရရမယ်အဲ့လိုမျိုးမရှိရပါအဲ့လိုမျိုးတော့ rap ဆိုတော့အဲ့ဒါတွေကျွန်တော်အကောင်းဆုံးပြင်ဆင်နေပါတယ်လို့ဟုတ်အော်ပရိသတ်ကိုကျွန်တော်တို့အကောင်းဆုံးကြိုးစားနေပါတယ်ကျွန်တော်တို့ဒီဖိုင်နယ်မှာကျွန်တော်ဟိုကကျွန်တော်တို့အဲ့လိုကိုကျွန်တော်လုပ်မယ်ကျွန်တော်တောင်းကျွန်တော်ဖီဆောင်လုပ်မယ်ပါနော်အဲကျန်တာပရိသတ်တွေကျွန်တော်တို့ကိုတက်နေတယ်မတက်နေတယ်ဝေဖန်ပေးပါကျွန်တော်တို့ဆုံးဖြတ်ပေးပါတော့အဲအဲ့လိုပြောချင်ပါတယ်ကျွန်တော်တို့ဒီဘက်ကလည်းဟိုအကောင်းဆုံးလုပ်ပါမယ်အဲပရိသတ်တော့ဒီနေရာနဲ့တောင်းပါဒီဖိုင်နယ်ဆွဲနေရာတို့နဲ့တန်နဲ့အတချင်းတွေကျွန်တော်လာပါမယ်အဲ့လိုဆောက်ကြည့်ပေးကြပါလို့ပြောချင်ပါတယ်ဟုတ်အားလုံးကျေးဇူးတင်ပါတယ်ဗျ